နိုင်ငံသားကြီးနဲ့ပြည်내အသီးသီးရဲ့ရင်းနှီးမြုပ်နှံမှုကော်မတီတွေကိုဖွဲ့စည်းလိုက်တယ်လို့မြန်မာနိုင်ငံရင်းနှီးမြုပ်နှံမှုကော်မရှင်ကအမေကြီးညာဆောင်အမှတ်58မြေဆောင်2018နဲ့ထုတ်ပြန်လိုက်ပါတယ် အဲ့ဒီလိုယင်းနိမြုံနမှုကော်မတီတွေမှာတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေကဥက္ကဋ္ဌအဖြစ်တာဝန်ယူပြီးယင်းနိမြုံနမှုနဲ့ကော်မတီများညွှန်ကြားမှုဦးစီးဌာနရဲ့တိုင်းဒေသကြီးနဲ့ပြည်နယ်ဦးစီးမှုတွေကအတွေ့အယဉ်မှုအဖြစ်တာဝန်ယူထားပြီးအဖွဲ့ဝင်၅ဦးနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။အဲ့ဒီကော်မတီတွေဟာသက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်အသည့်အတွေ့အကြုံအမေရိကန်ဒေါ်လာ၅သန်းအောက်နဲ့ သက်တမ်း6000အောက်လုပ်ငန်းတွေကိုခွင့်ပြုအတည်ပြုပေးသွားမယ်လို့သိရပါဗျ။အဲ့ဒီပမာဏတတ်မိုးအောက်လုပ်ငန်းတွေအနေနဲ့မြန်မာနိုင်ငံယင်းနိမ့်မြုံနယ်မှုကော်မရှင်ထံလာရောက်ဆေးအောင်မလို့ပဲ။သက်ဆိုင်ရာအတိုင်းဒေတာကြီးနဲ့ပြည်နယ်ယင်းနိမ့်မြုံနယ်မှုကော်မတီတွေမှာဒါတင်ပြသွားနိုင်မှာဖြစ်တယ်လို့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနညွှန်ကြားမှုချုပ်ဦးအောင်နိုင်ဦးကပြော ware ။ တိုင်းဒေသကြီးနယ်ပြည်နယ်အလိုက်စီးပွားရေးလုပ်ငန်းတွေဖြန့်မျိုးလာဖို့တိုင်းဒေသကြီးနယ်ပြည်နယ်တွေမှာယင်းနှမြုံနှံမှုကော်မရှင်တွေဖွဲ့စည်းတာဖြစ်တယ်လို့ဥအောင်းနိုင်ဦးကပြောပါရတယ်။တိုင်းဒေသကြီးနယ်ပြည်နယ်ယင်းနှမြုံနှံမှုကော်မတီကိုမြန်မာနိုင်ငံယင်းနှမြုံနှံမှုဥပဒေပုံမှတရားခွင်အရာအနန္ထားတဲ့လုပ်ပိုင်ခွင့်ကိုချင်းတုံးပြီးဥပဒေပုံမှ24ဇာခွင်နဲ့မြန်မာနိုင်ငံယင်းနှမြုံနှံမှုဤဥပဒေပုံမှ153အရာဖွဲ့စည်းတာဖြစ်တယ်လို့မြန်မာနိုင်ငံယင်းနှမြုံနှံမှုကော်မရှင်ကထုတ်ပြန်ထားပါရတယ်။ you